February 9 ရက်က American နဲ့ Philippine ဟာ 3 လ အတွင်း တတိယ အကြိမ် ရေချောင်း နဲ့ လေချောင်း ကနေ ပူရဲ ကင်းလှည့်လေမှု ကို Philippine ကမ်းလွန်မှာ ပြုလုပ်ခဲ့တယ်လို့ မဟာမိတ် နှစ် နိုင်ငံက ပြောကြားခဲ့ပါတယ် Data Rima Dioka in Apiamuri to Mielazin, American Halagong Data Ma Shire, Mahame Nanganine, Kagwe Saya Sassan Mure Kaima Akao on Losamo, Jovanese, Taudio Bilema Flopine Edu, Shijangne, Lijangani, Bure, Ginle Murigo, let alone Losanga Pibare, Bija Say Lijimu Apie, American Etaban Yi De Hale, Kula Dwe, Flopine Bilema, Bure Say Lijimuri Bilo Kevare, Taha Deo, Miakoria Rune, Dema Muri, Nidanese, in Apiatamo Bilo Kera. ဖိလစ်ပိုင်နှင့်အပြန်အလှန်ကာကွယ်ရေးသဘောတူစာချုပ်ချုပ်ဆိုထားတဲ့အမေရိကန်ကလကောင်းရဲ့မဟာမိတ်ဖိလစ်ပိုင်အပေါ်တရုတ်ရဲ့ရန်လိုတဲ့လုပ်ရက်တွေကိုရှုတ်ချခဲ့ပါတယ်။ EDC လေးလေးချင်းမှုတွေပြုလုပ်ရမှာအဆိုပါစစ်စခန်းတွေကိုအသုံးပြုခွင့်ရှိပြီးဆက်လက်နဲ့ပစ္စည်းတွေကိုလည်းဖြန့်ကျက်ချထားခွင့်ရှိပါတယ်။ဖိလစ်ပိုင်ဟာတောင်တရုတ်ပင်လယ်မှာတရုတ်ရဲ့ရန်စားမှုတွေလို့ရှုမြင်ထားတဲ့လုပ်ရက်တွေကိုတံပြန်ဖို့ကြိုးပမ်းမှုတွေကိုအချိန်မြင့်လှုံ့ဆော်လျက်ရှိပါတယ်။တောင်တရုတ်ပင်လယ်အတွင်းတရုတ်သင်္ဘောတွေနဲ့လေယာဉ်တွေရဲ့သွားလာလှုံ့ဆော်မှုတွေကိ
ဒီနေ့ကတော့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 
Poundio, Bilego, Pietambi, Nissan, Gondemu, Bamanaha, Dola Don, Trillian, Joe, Shivare, Fifari Goyaka, Bilo Kere, American Air, followed by Nuye, Bure, Gil Lemuma, American Yet, Daitemo, USS, Cabri Lee, Kitfone, MA-60 at Seahawk, Lienendazi, Pawegevi, followed by Yeda Yet, Sedemo, PRB, Grigoro Rio, Tel Pilane, AW109 ရဟယင်တစင်းလေး ပါဝင်ခဲ့ပါတယ်. ဒီပူရေ ကင်းလဲ့လေမှုကို ဖိလစ်ပိုင်ရဲ့ အထူးစီးပွားရေးဆောင်မှာ ပြုလုပ်ခဲ့တာဖြစ်တယ်လို့ ဖိလစ်ပိုင်စစ်တပ်ကပြောကြားခဲ့ပေမဲ့ နေရာအတိအကျကိုထုတ်ပြန်ခဲ့ခြင်းမရှိတာဖြစ်ပါတယ်. အမေရိကန်နဲ့ဖိလစ်ပိုင်စစ်တပ်ရဲ့ပထမဆုံးအကြိမ်ပူရေကင်းလဲ့လေမှုကို နိုဝင်ဘာ 22 ရက်ကပြုလုပ်ခဲ့ပါတယ်. ဒုတိယအကြိမ်ပူရေကင်းလဲ့လေမှုကို ဇန်နဝါရီလတည်းမှာ 2 ရက်ကြာပြုလုပ်ခဲ့ပါတယ်. အဲ့ဒီကင်းလဲ့လေမှုမှာ ဖိလစ်ပိုင်ရေတပ်က စစ်သင်္ဘော 40 နဲ့ အမေရိကန်စစ်တပ်ရဲ့ Indo-Pacific စစ်ရင်ရင်စုက လေယာဉ်တင်သင်္ဘောကြီး USS Garrison အပါအဝင် စစ်သင်္ဘော 40 ပါဝင်ခဲ့ပါတယ်. ဖိလစ်ပိုင်နဲ့ ဩစတြေးလျတို့ဟာလည်းတောင်တရုတ်ပင်လယ်မှာပူရေကင်းလဲ့လေမှုပြုလုပ်ခဲ့ပါတယ်.